အခုလောက်ရတဲ့အလုပ်ကကြတော့နာမည်က Ecom Audit လို့ခေါ်တယ်။သူကကြတော့ဘေးနားသွားနေတဲ့ပုံလေးတွေကပုံကိုယူမယ်။အသေးလက်ရှိမယ်၊အကြည့်လက်ရှိမယ်၊အလတ်စားလက်ရှိမယ်။အဲ့ဒီ sticker လေးကို scan ဖတ်မယ်။ scan ဖတ်ပြီးတဲ့အတွက်ပေါ့နော်။အဲ့ဒါကိုဟိုမမြင်ရအောင်ပိတ်လိုက်မယ်။အဲစာရင်းတွေမှာပါမှာဆိုလို့ပေါ့။ပြီးလို့ရှိလို့ရှင် scan ရိုက်ပြီးတာနဲ့ဒီဘက်ဘေးနားနေပြီးတော့ဒီလိုဆက်လက်လေးတွေထွက်လာလိမ့်မယ်။၃ခုထွက်တာရှိမယ်၊၂ခုထွက်တာရှိမယ်။အဲ့ဒါကိုစနေတဲ့ကြက်ကဒီဘက်မှာနှစ်ခုကပ်ဟိုဘက်မှာတစ်ခုကပ်ပြီးတာနဲ့အနောက်ကသွားနေတဲ့လဲလေးတွေကိုထည့်ပေးလိုက်ရုံပဲပေါ့နော်ဒီအလုပ်ကအတက်တာဆုံးအလုပ်ပဲသူကကြတော့ဟိုဘက်မှာအလုပ်မရှိတဲ့ခါကျရင်ဒါမှမဟုတ်နားနေတဲ့သဘောမျိုးနဲ့ခဏသွားလုပ်ပြီးတာပေါ့နော်အဲတနေ့ကို10နာရီလောက်သွားလို့ရှိလို့ရှင်အဲ့ဒီမှာ2နာရီလောက်သွားလို့ရတဲ့ခါလည်းရှိတယ်တနိုင်းလောက်သွားလို့ရတယ်ခါလည်းရှိတယ်ဒီအလုပ်ကတော့အတက်တာဆုံးပဲဖြည်းဖြည်းမှန်မှန်နဲ့လုပ်သွားရုံပဲသူကအမှတ်ဘယ်လိုပေးလဲဆိုတော့အနည်းဆုံးတနေ့ကုန်မနက်ခင်းတစ်ပိုင်း၄နာရီကနေ9နာရီခွဲတစ်ပိုင်းလုပ်လို့ရှိလို့ရှင်100ရလို့ရှင်အဲ100ရလို့ရှင်တော့ point မိတယ်ပေါ့အဲသူတို့သတ်မှတ်ထားတဲ့စံနှုန်းပြည်တယ်အကယ်၍100ကျော်ဝါလဲရတယ်85ရာခိုင်နှုန်းအောက်ဆိုလို့ရှင်တော့သူတို့ကမှတ်ထားတယ်ပေါ့နော်မှတ်ထားတယ်နော်နေ့တိုင်းစောင့်ကြည့်လို့85ရာခိုင်နှုန်းကနေမတက်တော့ဆိုလို့သူတို့လီလာတွေလာပြောတယ်နည်းနည်းကြိုးစားလုပ်ပါလူဟောင်းဖြစ်သွားပြီဆိုပြီးတော့အလိုကြိုးစားခိုင်းနေပေါ့အစ်တစ်တွေလည်းအများကြီးဝင်နေပေါ့ဒီအလောက်ကကြတော့ဒီထဲမှာအတက်တာဆုံးပဲတနာယူ18ကျက်ရတယ်အဲအကယ်လို့လူဟောင်းဖြစ်သွားပြီဆိုလို့ရှိလို့ရှင်သူကတနာယူ18ကျက်ပေးတယ်ပေါ့အခုတွေ့နေရတဲ့ပုံလေးတွေကြတော့ပထမဆုံး straight back အလုပ်ပေါ့နော်အဲ့ကထွက်လာတဲ့ပုံတွေကိုစကန်ရိုက်ပြီးတော့ဒီဘက်မှာဖြစ်စီစီမှန်မှန်စစ်ကြည့်ရဖြစ်ပါတယ်ပေါ့နော်